အားလုံးပဲမင်္ဂလာပါညီမနဲ့မေရရဲ့ LCL စင်ကြပါရင်ညီမရဲ့တက္ကရာ session နှစ်ပါအခုကျင်ပါရမယ့် Mr. Universe မြန်မာ2020ပွဲကြီးမှာတောင်စီမြို့နယ်မှာဝင်ရောက်ရှိနေမှာဖြစ်ပါရင်ညီမရောရန်ကုန်စီးပွားရေးတက္ကသိုလ်ရွာတိုင်းမှာအဝေးတင်ပြပထမနေ့တရတင်စားနေပါရင်ညီမဝတ္တနာပါရအမှုပြင်ကလုပ်ငန်းများကိုလည်းစတင်လုပ်ခဲ့နေပြီဖြစ်ပါရင်ညီမကတိုင်းသူမဟုတ်ပေမယ့်ညီမရဲ့မြို့ဖွားရမျိုးကလေးဖြစ်တဲ့တောင်စီမျိုးကိုကိုယူဝင်စားသောအပြင်ဝေယျစီပြိုင်စင်းလေးဖြစ်ပါရင်ညီမကိုအပိတ်ချမယ်လို့လည်းမျှော်လင့်ပါတယ်တစ်တမကိုစိတ်နှပြစမ်းမစမ်းသာကြပါစီ